ညီမလေးအခုဒီအစီအစဉ်ကြီးမှာဆက်လက်ပြီးဖြောပြပေးဖို့ဘသူ့ကိုရွေးထားလဲပြောပြပါဦးညီမလေးတို့ရဲ့အကိုကြီးငားတဲ့ကွယ်အကယ်ဒမီဆုရှင်ကိုရအောင်ဖြစ်ပါတယ်ဟုတ်ပြီကိုရန်လေးကဘာတဲ့ချင်းဆိုမှလဲညီမလေးသိလားခမ်းမြူးတေးချင်းလေးတပုတ်ဖြစ်တဲ့ဒီလိုဆိုမချစ်ဘူးကွယ်တဲ့ထားမိမယ်အဲ့ဒီတချင်းကိုဘသူကရေးတာလဲအကယ်ဒမီစံတရားဦးလာထုတ်ဖြစ်ပါတယ် ဘယ်လိုလုပ်ဒီလဲဒါကြောင့်တော့ဒီကိုတည်ရွှင်ကားထဲမှာဇဝင်တည်လေညီမလေးကြည့်ဘူးလားပေါ့အဲမဆိုးမဆိုးဟုတ်ပြီအဲ့ဒါဆိုရင်ဒေးတချင်းတည်ဆိုပေးဖို့ကျွန်တော်တို့ရဲ့အကိုကြီးငါးတက်ကွမ်းအကယ်ဒမီဆုရှင်ကိုရန်လေးကိုဖိတ်ခေါ်ပါတယ်ခင်ဗျာဆင်မြင့်မော်ကြွပါ